အားလုံးပဲမင်္ဂလာပါ ReactNative101 သင်ခန်းစာနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ယနေ့ကဗာပြီးသွားပြီလဲဆိုရင်ဒီဘက်က loading screen တွေပါတယ်ပြီးသွားပြီပေါ့နော်ပြီးတော့ဒီ cloud လေးကိုနှိပ်လိုက်ရင်ကျွန်တော်ရဲ့ profile ကိုရောက်မယ်ပေါ့နော် profile ကိုရောက်မယ် profile မှာဒီ scroll view တွေပါတယ်ထည့်သူထည့်တဲ့အတိုင်းဒါကျွန်တော်ကူးချထားတဲ့ profile ပေါ့နော်အလွယ်တစ်ခုလုပ်လိုက်တာဒီ profile နေရာမှာကိုယ်စိတ်ကြိုက်အတိုင်းကျွန်တော်အတိုင်း like တူကြမလို့ကိုယ်စိတ်ကြိုက်အတိုင်းကိုလုပ်ကိုစိတ်ထဲမှာရှိသလိုလုပ်တွေ့သမျှ UI design တစ်ခုကို copy ကူးပြီးတော့အဲ့တိုင်းတပုံစံနဲ့တူအောင်လိုက်လို့ဟုတ်ပြီတော့အဲ့လိုမျိုးလုပ်နိုင်ခင်ဗျားတို့ဘာရသွားပြီလဲဆိုရင်UI ဘိုင်းကို render ဘိုင်းကိုကျွမ်းသွားပြီကိုမျက်လုံးထဲမှာမြင်တဲ့အတိုင်းတပုံစံနဲ့လိုက်ပြီးကူးချလို့ရပြီဆိုတော့ render ဘိုင်းကိုရသွားပြီကျွမ်းကျင်သွားပြီလို့ယူဆလို့ရတယ်ပေါ့နော်ကိုစိတ်ထဲမှာရှိတဲ့အတိုင်းကိုလုပ်နိုင်သွားပြီဗျာဟုတ်တယ်မလားဟုတ်ပြီအဲ့ဒါပြီးသွားပြီဆိုနောက်တစ်ဆင့်ကဘာလုပ်ကြမလဲဆိုကျွန်တော်ဒီနေ့သင်ခန်းစာဘာသင်မလဲဆို Firebase ရဲ့ Firestore တင်မယ်ဘာလို့ Firestore တင်ပါလဲဆိုကျွန်တော်ဒီ data တွေပြီးတော့ဒီနာမည်တွေ email တွေ account log တွေပြီးတော့ဒီ phone number တွေဒီ data တွေကိုသိမ်းဖို့ Firestore ဆိုတဲ့ storage ကို database ကိုသုံးမယ်ပေါ့နော်ဒါတွေသုံးမယ်ပြီးတော့နောက်တစ်ခုက Firestore ကဘာတွေထပ်သုံးလို့ရလဲဆိုတော့ဒါတွေသုံးလို့ရတယ်ဒီကျွန်တော်ဒီနာမည်ဒီမှာ post တင်တဲ့လူရဲ့နာမည်တွေရက်စွဲတွေစာတွေ post တင်တဲ့လူရဲ့ဓာတ်ပုံတွေဒါတွေအကုန်လုံးသိမ်းဖို့သုံးလို့ရမယ်ပေါ့ okay အဲ့တော့ဒီ Firestore သုံးဖို့Firestore သုံးရမယ်အဲ့တော့ Firestore သုံးဖို့ကကျွန်တော်ဒီ app ကိုအရင်ဆုံး test app အနေနဲ့ပြောင်းလိုက်မယ် open folder ကျွန်တော် test select folder ပေါ့ကျွန်တော် save လိုက်ပြီးတော့ဒီဟာကိုရှင်းလိုက်မယ်ပြီးတော့ဒီဘက်မှာ export start expo start dash a dash dash local host စားလိုက်မယ်ဒါကိုရှင်းလိုက်မယ် okay ဒါဆိုကျွန်တော်ဒါက expo ကျွန်တော်ရဲ့ဒါ test project ပေါ့နော် test project တခုစမယ်ပိတ်လိုက်မယ် test project စမယ်ပြီးတော့ကျွန်တော်ရဲ့ဒီ Firebase ကိုသွားထားမယ် Firebase ကိုသွား console တွေကိုသွား console တွေကိုသွားပြီးတော့ဒီဘက်မှာကျွန်တော်အရင်နေ့ကသုံးခဲ့တာပါလေ authentication ကိုသုံးခဲ့ပြီးသွားเนาะ authentication သုံးခဲ့ပြီးတော့ user ဘယ်နှယောက်ရှိလဲပါလဲကျွန်တော်လက်ရှိ user 2ယောက်ရှိတယ်ပေါ့ဒါကြည့်လို့ရပြီသွားနောက်တစ်ခုကကျွန်တော်ဗာသုံးလဲဆို Firestore သုံး Firestore ကပါလဲပေါ့ Firestore ကပါလဲဆိုတော့သူက database ကိုမှဟိုဗာလဲတခြား PHP တို့ဘာတော့မှသုံးတယ်လို့မျိုးSQLite တို့ MySQL တို့ SQLite တို့ SQL တို့အဲ့လို database မဟုတ်ဘူးသူကစာတွေထည့်လို့ရ non SQL ပေါ့နော်အဲ့လိုမျိုးပြောရမယ်အဲ့လို database တခုပြောရင်တော့ database ပေါ့ဗျာ database စာတွေဘာတွေသိမ်းမှလဲဆိုစာတွေသိမ်းမှာဟုတ်ပြီနော်စာတွေသိမ်းမှာ okay ကျွန်တော်အရင်ဆုံး create database နှိပ်မယ် create database နှိပ်ပြီးတော့ရင်ကျွန်တော်ဒီမှာ production mode လုပ်မှာလားtest mode လုပ်မှာလား production mode ဆိုပါလဲဆိုတော့သူက rewrite accept ပါညာဒါတွေရှိသေးတယ်ဒါတွေကကျွန်တော်နောက်ကျရင်ရှင်းပြမယ်လောလောဆယ် test mode မှာထားလိုက်မယ်ပေါ့နော် test mode မှာထားလိုက်မယ် test mode မှာထားလိုက်ရင်သူကပါလဲဆိုတော့ဒီ test ကrewrite ကိုဘယ်ချိန်ထိဒီမှာအချိန်ရက်စွဲလေးနဲ့လာပြီးတော့ဘယ်ချိန်ထိလုပ်မလဲဆိုတာလာပြီးပြောလိုက်မယ်ဒါကပြင်ရမှာဒီကောင်ကပြင်ရမှာပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော် test mode မှာထားတဲ့ဒီကျွန်တော်ရဲ့ database ကို rewrite access ကိုဘယ်ချိန်ထိပေးမှာလဲလောလောဆယ်ရက်စွဲထိမကတ်သေးဘူးဆိုကိစ္စမရှိဘူးရက်စွဲကတ်ပြီးဆိုနားနဲ့ပြဿနာရှိအခုလောလောဆယ် test mode ကိုထားလိုက်မယ်ထားလိုက်ဒီဘက်ကဒါဘာညာတော့ဒါလောလောဆယ်ဒီဘက်ကဘာမှပြင်လို့မရသေးဘူးလောလောဆယ် test mode ကိုထားလိုက်စားပြီးတော့ next ကိုနှိပ်လိုက်ပြီးသွားရင် location ရွေးကြမယ်ပေါ့နော် location ကဘာလို့ရွေးရတာလဲဆိုတော့ကျွန်တော်တို့သူက data center တွေရှိတယ်ဒီ Firebase ရဲ့ data center တွေရှိတယ် data center မှာမှကျွန်တော်တို့ ਨੇ အနည်းဆုံးကိုရွေးရမယ်ပေါ့နော်အနည်းဆုံးကိုရွေးရမယ်ဆိုတော့အခုလက်ရှိတော့ဗာပေးထားလို့ဆို US Central တဲ့ဒါ United States ပေါ့ကျွန်တော်အဲ့ဒါမလို့ချင်ဘူးအဲ Europe West တဲ့ဘာရှိလဲဆိုတော့ US Central ရှိတယ် Europe West ရှိတယ်ပြီးတော့ Asia North East မြောက်အရှေ့ပေါ့နော်အရှေ့မြောက်ကျွန်တော်ကအရှေ့တောင်နော်ဒါမဟုတ်ဘူး North East 3 North East 2ဒါမဟုတ်ဘူး Asia East အရှေ့မဟုတ်သေးဘူး US West မဟုတ်သေးဘူးကျွန်တော်ကဘယ်နားမှာလဲဆိုတော့ဒီအောင်နားလေးမှာရှင်းမယ် Other South East Asia South East ဒါအရှေ့တောင်အာရှပေါ့နော်ကျွန်တော်မြန်မာအရှေ့တောင်အာရှထဲမှာရှိတယ်เนาะအဲ့တော့ဒါကိုရေးမယ်ကျွန်တော်တို့ ਨੇ အနည်းဆုံး data center ကိုရေးလိုက်ဘာဖြစ်လို့လဲဆိုတော့မဟုတ်ရင် VPN ခံတယ်လို့မျိုးပဲဗျာသိရမလားပုံမှန် Facebook သုံးနေကြလူက Facebook စီတိုက်ရိုက်မရောက်တော့ဘဲနဲ့ဟိုအဝေး VPN server စီရောက်တယ် VPN server စီကနေမှ Facebook ရောက်တယ် Facebook ကစီကနေမှ VPN server ပြန်သွားတယ် VPN server နေရာမှာကိုယ့်စီကိုရောက်တယ်အဲ့လိုမျိုးကျွန်တော်တို့ ਨੇ တာဝေးသွားလိုက်မယ်ဟိုမှာ US ကိုတော်လုံးလိုက်ကျွန်တော်မြန်မာနိုင်ငံလက်ရှိဖုန်းသုံးနေတဲ့လူကမြန်မာနိုင်ငံကနေပြီးတော့မှ
data လှမ်းလို့ကျင်တယ်ဆိုဘယ် US သွားလို့ရ US နိုင်ငံထိသွားလိမ့်မယ်အဲ့ဒါမျိုးဆိုဝေးတယ်ဗျာဝေးရင်ဘာဖြစ်လဲဆိုတော့နှီးတယ်ပြီးတော့ latency တွေဘာတွေရှိတယ်ထားကတော့ဒါ game မဟုတ်တော့ကိစ္စတော့မရှိဒါပေမဲ့နှီးတယ်ပေါ့အဲ့တော့အနည်းဆုံးတစ်ခုကိုပဲယူလိုက်မယ်အာရှ Southeast အရှိတောင်အာရှပေါ့နော်အရှိတောင်အာရှကိုယူလိုက်မယ်ပြီးတော့ကျွန်တော် enable နှိပ်လိုက်မယ်ကျွန်တော်အနည်းဆုံးတစ်ခုပဲယူလိုက်အဲ့ကိုယ့်ကိုနောက်ပိုင်း host တွေဘာတွေဝယ်ချင်တာပါပဲဖြစ်ဖြစ်အဲ့လိုမျိုးဆိုလဲကျွန်တော်တို့အနည်းဆုံး server ကိုပဲဝယ်ပေါ့ဖြစ်နေမြန်မာ server ဝယ်မြန်မာ server တွေကဈေးတော့ကြီးရယ်z.com တို့ဘာလို့ရောင်းနေတာရှိရယ်ပြီးတော့ရွှေ host တင်လာပါလေမသိဘူးအကောင်တွေရောင်းတာရှိရယ်ဈေးတော့ကြီးရယ်စင်ကာပူလောက်ပဲဝယ်ပေါ့ဟုတ်ပြီနော်โอเคဒါဆိုသူကဒီမှာအလုံးလုံးနေပြီအလုံးလဲပြီးတော့ Firestore database ကို create လုပ်ပေးနေပြီခဏစောင့်တဲ့အချိန်မှာကျွန်တော်ဒီဘက်မှာ app ကရပြီ app ကရပြီဆိုတော့ကျွန်တော်ဒါဟိုတနေ့အဆန်းလောက်ထားခဲ့တဲ့ဟာလေ go to next ကိုသွားမယ်တို့တခုခုထည့်ခိုင်းတာဒါဘာညာတွေပေါ့နော်ကျွန်တော်အဲ့တော့ဒါလေးခဏထားလိုက်အောင်ဒီဘက်ကိုသွားကြည့်အောင်ဒီဘက်ကိုသွားကြည့်မယ်ဆိုတော့ကျွန်တော်ဒီမှာ Firestore ကိုရောက်သွားပြီဗျာကျွန်တော်ဒီမှာ Firestore ကိုရောက်ပြီခုနလို create တွေဘာညာတွေအကုန်လုပ်ပြီးသွားပြီဆို Firestore ရောက်ပြီသူကဒီမှာလာကြည့်လိုက်လောလောဆယ် project ရှိတယ်ထဲမှာ party တာမှမရှိသေးဘူးပေါ့နော် manual create လုပ်လို့ရတယ် start collection တွေ create လုပ်လို့ရတယ်ပြီးတော့ document တွေ create လုပ်လို့ရတယ်ပြီးတော့ data တွေ create လုပ်လို့ရတယ်ကျွန်တော်ဥပမာတစ်ခုလုပ်ပြပေးမယ် collection ကိုကျွန်တော် plus လေးနှိပ်လိုက်မယ်ဒါ manual လုပ်ပြနော် collection ကို plus လေးနှိပ်လိုက်မယ်ပြီးတော့ ID တစ်ခုရွေးပေးရမှာပေါ့နော် ID ကဘာလဲဆိုကျွန်တော်ဖြစ်စီခြင်းတဲ့နာမည်ပေးရမှာအခုလက်ရှိကကျွန်တော်ဘာလုပ်ပေးမလဲဆို user လုပ်ပေးလိုက်မယ် user ဆိုတဲ့ collection တစ်ခုလုပ်လိုက်ပြီးတော့ next နှိပ်လိုက်မယ်user ပြီးတော့သူက ID တစ်ခု user ထဲမှာ user ဆိုတဲ့ collection ထဲမှာသူကနောက်ထပ် document တွေထည့်လို့တယ် document ပါလဲဒီမှာ auto ID ပေးမှာလား auto ID ကဒါ auto generate လုပ်ပေးမှာဒီမှာ auto generate လုပ်ပေးလားရပြီကျွန်တော် save နှိပ်လိုက်မယ်ခဏဆောင်မယ်reload နှိပ်လိုက်မယ်ဗျာငါ့ရဲ့ဟိုကဘာလို့မပေါ်လဲပြန်နေမယ် user auto ID ကျွန်တော်ဒီ fee ထဲမှာတခုခုထည့်ပေးလိုက်အောင်ပါလေနော် fee က user ဆိုတော့ကျွန်တော်ပါရှိမယ် email လို့ထည့်လိုက်မယ် email value တော့မထည့်တော့ save ဟောဒါမှတက်တာ okay ဟုတ်ဒါဆိုကျွန်တော် user ဒါ user တွေရဲ့ collection ပေါ့တော့ user ဘယ်နှယောက်ရှိလဲဒီထဲမှာလာပြီး document တွေဇက်တိုက်လာမယ်ဥပမာ user နောက်တစ်ယောက်ဖန်တီးခြင်းလဲဆိုကျွန်တော်ဒီထဲမှာ add document တခုတင်လိုက်အောင်မယ်ဒီပြီးတော့ကျတော့ဒီ user တယောက်ချင်းစီရဲ့ data တွေကဒီဘက်ထဲမှာလာတယ်မှာဥပမာ email ရှိမယ်နောက်တစ်ခုထပ်ထည့်ခြင်းနဲ့ပါထည့်ခြင်းနဲ့ phone number ပေါ့နော် phone add ရပြီ email phone ပြီးတော့ဒီမှာကြည့်အောင်နောက်တစ်ခုကပါထည့်လို့ရအောင်လဲကျွန်တော်နောက်တစ်ခုထပ်ထည့်လိုက်အောင်မယ်ပြီးတော့ရင် email ရှိမယ် phone ရှိမယ် sorry ဒီ add ပြီးတော့နေရမှာပေါ့နော် add ပြီးမှာမထည့်လို့ရအောင်မလဲ address ထည့်လိုက်မှာပေါ့နော် address ထည့်မှာသူကဒီမှာ type ရှိတယ် type ကဘာတွေရွေးလို့ရတယ်ဆိုတော့ string ရွေးလို့ရတယ် number ရွေးလို့ရတယ် boolean နဲ့ map တဲ့ array null timestamp geopoint reference ဒါတွေရွေးလို့ရတယ်ဟုတ်ပြီလားတော့ string ဆိုတာဘာလဲဆိုတော့ string ဆိုတာစာသားပဲ number ဆိုတာကဏ္ဍပေါ့ integer ပြောတော့ boolean true false map တို့ array တို့ဆိုတာဒီကောင်နဲ့ array တွေ4000ခွဲနဲ့လာတဲ့ဟာ null ကဘာမှမရှိဘူး timestamp date ဒီထက်ဝင်တဲ့ date geopoint ကျတော့ဒါကGoogle Map မှာသုံးတဲ့ဟာတွေ reference ကတော့မသိဘူး okay တော့ address ကို stream ထားလိုက်တယ်ဟုတ်ပြီနော် phone number ကိုလည်း stream ထားလိုက်တယ် email ကိုလည်း stream ထားလိုက်တယ်ဒါ phone ထားလိုက်တယ်ပြီးတော့မှဒါတွေတခုချင်းစီကျွန်တော်တို့ live ဖြစ်ပြီးတော့လမ်းယူလို့ရတယ်ဟုတ်ဒါအခုလက်ရှိကဒါဘာလုပ်ထားလဲဆိုတော့ Firestore တခု Firestore ထဲမှာသွားပြီး database တခု create လုပ်လိုက်တာပေါ့ user ဆိုတဲ့ database တခု create လုပ်လိုက်တယ် user ဆိုတဲ့ collection တခု create လုပ်လိုက်တယ် user တမှာတစ်ယောက်ရှိတယ်သူ့ရဲ့နာမည်နာမည်ထည့်လိုက်အောင်ပေါ့နော် name date of birth DOB ဒါဆိုရင်ဒါ user ရဲ့ဒီ user ရဲ့နာမည်ရဲ့အသက်ရဲ့နာမည်ရဲ့နာမည်ပါမယ်ပြီးတော့email လိပ်စာပါမယ် DOB ပါမယ် email phone number ဒါတွေပါမယ်ပေါ့နော် okay သူက ABCD အစင်လိုက်ဆင်ပေးထားတာ address ဒီမှာတစ်ခုချင်းစီပြင်နေတယ်ဆို address လိပ်စာကို Mandalay လို့ကျွန်တော်ဒီမှာရေးလိုက်အောင်ပဲ Mandalay လို့ရေးလိုက်တာနဲ့ဒီမှာ address က Mandalay ဖြစ်သွားပြီ day of birth ကိုရေးလိုက်လို့ကျင်နေဆိုရင်လည်းကျွန်တော်ဗာလဲ2ရက်3လ9နှစ်မှာပေါ့နော်ဒီလိုမျိုးရေးလိုက်မယ် email ဆိုရင်လည်းကျွန်တော်ဒီမှာ a@gmail.com ဒါ manual ဖြည့်ပြရနော်နာမည်လိုချင်တယ်ဆိုရင်လည်းမောင်ပေါ့
phone number 09 911 911 199ဒါဆိုလဲ phone number ဒါဆိုဒါကျွန်တော်ရဲ့ဒီ user ရဲ့နာမည်တွေဘာညာတွေအကုန်ဖြည့်ပေးလိုက်ပြီပေါ့သူရဲ့ ID ကဒီမှာဒီ user ရဲ့ ID ကဒီမှာဒီကောင်ရမလားဒါ user တစ်ခုချင်းစီ create လုပ်လိုက်တာဟုတ်ပြီเนาะဒါ user တစ်ခုချင်းစီ create လုပ်လိုက်တာနောက် user တယောက်ထပ်ထည့်ချင်တယ်ဘယ်လိုမှလဲဒီမှာ add document တစ်ခုထပ်နေလိုက်ပြီးတော့ auto ID နှိပ်ပြီးတော့ save လုပ်လိုက်ဒီမှာ user နောက်တစ်ယောက်ရောက်လာပြီနောက်တစ်ယောက်ရောက်လာဒီမှာဒီထဲမှာ add fee ကပါလဲ add fee ကခုနလို name လို့and date of birth တို့ phone HDISS address ပြီးတော့မှာရှုံးမလဲမေးသွားရင် email ပေါ့နော် email ဒါမျိုးတွေလမ်းပြီးတစ်ခုချင်းစီလာဖြည့်လို့ရတယ်ပေါ့ဒါ user နောက်တစ်ယောက်ဒါပထမတစ်ယောက်ဒါဒုတိယတစ်ယောက်နောက်3ယောက်4 5 6ယောက်ရှိရင်ဒီနားမှာလာပြီး5 6ယောက်ထပ်ထည့်မှာပေါ့ဟုတ်ပြီဒီ user တွေကဘယ်ရမှာလဲဆိုဒီ user တွေကကျွန်တော် register လုပ်လိုက်တဲ့လူစီရမှာကျွန်တော်ဒီ application ကို register လုပ်လိုက်တဲ့လူစီရမှာကျွန်တော်အဲ့ဒါတွေအကုန်လုံး link တွေလမ်းချိတ်မယ်ဟုတ်ပြီနော်အကုန်လုံးကိုကျွန်တော် database ထဲမှာလမ်းထည့်မယ်အဲ့တော့မျက်စိလေးရှုံးမယ်ပါညာဆိုကျွန်တော်ဒီထိမှတ်ထားမှာကဘာမှတ်ထားမလဲဆို Firebase console ကိုသွားပြီးတော့ create Firestore ကိုသွားပြီး create Firestore တစ်ခုလုပ်ပြီးတော့ user ဆိုတဲ့ဟာတစ်ခု create လုပ်လိုက်ကျွန်တော်ဒါတွေအကုန်လုံးပြန်ဖြတ်လိုက်မယ် USERS ကျွန်တော်လုပ်ပြပေးမယ်ဒီ user ဆိုတဲ့ collection ကိုဖြတ်လိုက်ထားတဲ့အတွင်းထဲဟာအကုန်ပြတ်သွားတယ်ဒီညရောက်မယ်ပေါ့နော် Cloud Firestore 2 create လုပ်လိုက်တာဒီညရောက်မယ်ပြီးတော့အရင်ဆုံးလုပ်ထားမှာပါလဲဆိုတော့ start collection ကိုသွားပြီးတော့ user တစ်ခု create လုပ်လိုက်ပါ user ဆိုတဲ့ collection တစ်ခု create လုပ်လိုက်ကျွန်တော်ကြိုက်တဲ့နာမည်ပေးလို့တော့ရတယ်ဒါပေမဲ့ကျွန်တော်လက်ရှိက user တွေရဲ့ data ကိုလိုချင်တယ်လေနော်ပြီးတော့ဒီ data ကဘယ်နာမှာပြန်သုံးပါလဲဆိုသူတို့ရဲ့ဒီ profile picture မှာပြန်သုံးပါအောင် profile မှာပြန်သုံးပါဆိုဒီ user ရဲ့ profile တွေထည့်ဖို့ data ဒီလိုလဲအဲ့တော့ shit user next name ပြီးတော့ document ID တဲ့ auto ID ပဲပေးလိုက်တာတို့ automatic ဖြစ်သွားလိမ့်မယ်ပေါ့နော် save လိုက်မယ်ရပြီဒါဆိုရင်ဒီမှာ user တယောက်ရပြီ document တစ်ခုရပြီဒါ user တယောက်ပေါ့နော် user တယောက်ရဲ့ ID ပြီးတော့ feed ထဲမှာ name ဘာညာတက်ကြဒီထဲမှာလာထည့်မယ်ပေါ့ကျွန်တော်တစ်ခုထည့်လိုက်မယ် name ပြီးတော့ DOB date of birth ဒီမှာပေးထားတဲ့နာမည်လေးတွေတစ်ချက်မှတ်ထားအောင်နော်ဒီဘက်ကပေးထားတဲ့ဟာလေးဟိုဘက်ကုတ်မှာပြန်သုံးပါပြီးတော့ ADD ISS ပြီးတော့ဒီထက်မှာပေးတဲ့နာမည်လေးတွေကိုခက်ရှည်ကြီးတွေမပေးနဲ့ဘယ်လိုမျိုးပြောရလဲဆိုတော့name ကို n အဲ့လိုမျိုး name ကိုတခြား ENXMME တို့အဲ့လိုမျိုးရေးတာမျိုးပေါ့အမှတလိုမျိုးရှေ့ပေးပြီးအဲ့လိုမျိုးရေးတာတွေမလုပ်နဲ့ပေါ့နော် emailပြီးတော့နောက်တစ်ခုပါလဲကျွန်တော်ဥပမာဟိုဘက်ကဟာတွေပဲအကုန်ဖြည့်လိုက်မယ် gender ပါမယ် address ရဲ့ date of education ပါမယ် education ပါမယ်ပေါ့နော်ပြီးတော့ job ပါမယ် နောက်တစ်ခု relationship ILTI1 SHIP ဒါရှိတယ်အဲ့လောက်အများကြီးမရေးတော့ IS လို့ရေးလိုက်တော့မပြီးတော့ပြီးတော့ရင် job gender education email တခုကြပါသေးတယ်ပါလေလိပ်စာဖုန်းနံပါတ်မေးသွားပြီဆိုတော့ဒီကနေ file လေးကို open file လုပ်ပြီးတော့ဒီ project ထဲကဒီ node.txt ကိုသွားဖွင့်မယ် phone double click one page1 phone okay now okay ဒါဆို address ရဲ့ date of birth ရဲ့ occupation email gender job name phone r star ဆိုရပြီပေါ့နော်လက်ရှိကဒီပဲဟုတ်ပြီဒါဆိုရပြီ ID ရလည်းဒီမှာပါတယ်ကျွန်တော် ID တစ်ခုထပ်ထည့်လိုက်မယ်ရော ID date okay ဒါဆိုသူ့ရဲ့ ID ကထည့်ကိုထည့်ပေးမယ်ဘယ် field မှာဆိုကျွန်တော် ID ထည့်ပြအောင်ထည့်ဟုတ်ပြီနော် ID ကဒီ user ရဲ့တေချာပေါ့ ID တခု ID ပေါ့ဒီ user မှမဟုတ်တခြားဘယ် document ဘယ် collection ပဲဖြစ်ဖြစ်ဘယ် document ပဲဖြစ်ဖြစ်ဒီလိုမျိုး field ထဲမှာသွားပြီးတော့ document တစ်ခုချင်းစီကို ID တည်တံ့ထပ်ပေးနောက်လည်းပေးနော်ဘယ်တော့မှဆိုပေးမယ်ဘယ်တော့မှဆိုပေးကိုပေးမှရမယ်လိုအပ်တယ်
Okay ဒါဆိုကျွန်တော်ဖြည့်ရမယ် PR 1 2 3 4 5 6 9 10 9 10 10ခုပေါ့ okay ဒါတော့တစ်ခုကြံတယ်เนาะဓာတ်ပုံကြံတယ်ဓာတ်ပုံကကျွန်တော်နောက်မှတက်လာမယ်ဓာတ်ပုံကကျွန်တော်ဒီ storage ထဲသွားပြီးဓာတ်ပုံတင်ရမှာဒီထဲသွားပြီးတင်ရမှာဒီမှာလာပြီးဓာတ်ပုံထည့်လို့မရဒီနေရာစာပဲထည့်လို့ရတယ်အဲ့ဟုတ်ပြီဒီထိရပြီဆိုရင်ဒါကကျွန်တော် sample သုံးမဲ့ဟာပေါ့ sample သုံးမဲ့ဟာဆိုတော့အရင်ဆုံးကျွန်တော်က address ကိုဒီစာတွေကိုအရင် live ဖြည့်ထားမယ် MNDL1 Mandalay update date of birth 23191 occupation occupation UMM email e@gmail.com gender male ID gender လို့သုံးမယ်ဆို occupation လို့သုံးကြတော့နောက်ပိုင်းဟုတ်တယ် occupation လို့သုံးကြတာ Mr. Mrs. Doctor ပါညာဆိုပြီးတော့ ID တဲ့ ID ကကျွန်တော်မဖြည့်သေးဘူးဘာဖြစ်လို့လဲဆိုတော့ ID ကဒီဟာနဲ့တူတူပဲပြီးတော့ auto generate ကျွန်တော်ဒီမှာလာပြီးကုတ်နေဖြည့်မှရမှာ ID ကထားတော့ job က therefore name က con phone က phone number ဖြည့်လိုက်ပြီ rs okay တော့ဖြည့်လိုက်ပြီပေါ့နော်data တွေဖြည့်လိုက်ပြီ ID ရလို့ရင်ကျန်တာအကုန်ဖြည့်လိုက်ပြီပြီးတော့ဒီဟာတွေဘယ်နာမှပြန်သုံးပါလဲဆိုတော့ဒီ data တွေကိုကျွန်တော်ဒီဘက်က sorry ဒီဘက်မှာမဟုတ်ဘူးကျွန်တော်ခုန app ရဲ့အရင် app ရဲ့ profile မှာပြန်သုံးပါပေါ့နော်ဒါ user တယောက်ချင်းစီရဲ့ profile မှာပြန်သုံးပါ okay ဟုတ်ပြီအဲ့တော့ဒါပါဆက်လုပ်ကြမလဲဒီဟာပါဆက်လုပ်ကြမလဲဆိုရင်အခုထိကဒါ Firestore ကို create လုပ်တာဒီထိမှတ်ထားလိုက်အောင်နောက်ရက်ကြောင်းမှာကျွန်တော်ကုန်းနေဆက်သွားကြမယ်ပေါ့နော်ဒီထိက Firestore create လုပ်မယ်ပြီးတော့ sample template တစ်ခုလုပ်မယ်ဒါ template ပေါ့နော် template တစ်ခုလုပ်မယ်နောက်ပိုင်းညဒါကိုယ့်ကိုကုန်းနေရေးမှာတော့ဒါတွေအကုန်လုံးဟိုဘက်ကနေဒီဘက်ကနေကုန်းနေဒီ data တွေအကုန်လုံး create လုပ်မှာဟုတ်ပြီလားလက်ရှိကတော့ဒါ sample manual မျက်စိထဲမှာမြင်အောင်လုပ်ပြပေးထားတာ user ဆိုတဲ့ collection ရှိတယ် user collection ဆိုတဲ့အတိုင်းပဲဒါစုပေးထားတာဘာတွေစုပေးထားမှာလဲဆိုတော့ဒီထဲမှာရေးထား user တွေစုပေးထားမှာ user လက်ရှိကတစ်ယောက်ရှိတယ်သူတစ်ယောက်ရဲ့ data ဒီမှာနောက်တစ်ယောက်ထပ်ကျင်တယ် add document ထပ်နေပြီးတော့ဒီမှာလာပြီးတော့ auto id နှိပ်ပြီးတော့ save လိုက်ဒီမှာနောက်တစ်ယောက်ထပ်ရလာရောနောက်တစ်ယောက်ထပ်လာရတယ်သူ့ရဲ့ data တွေထဲမှာ add fee နှိပ်ပြီးထပ်သွားရမှာဒါက Firestore မှာသွားပြီးတော့ server မှာပေါ့နော် server မှာသွားပြီး manual data သွားထည့်တာကျွန်တော်အဲ့တိုင်းမထည့်ဘူးဘာနဲ့ထည့်မှာကုတ်နေပဲထည့်မှာဟုတ်ပြီနော်အဲ့တော့ဒါကိုပြန်ဖြတ်မယ် delete document ရော lit ဒါခုနတခုပဲကြည့်မယ်ဒါ sample လုပ်ပြီးထားတာပေါ့နော်ဒီ data တွေကိုကျွန်တော်ဘယ်ဘက်မှာပြန်သွားခေါ်သုံးမလဲဆိုရင်ဒီမှာပြန်သွားခေါ်သုံးမယ်ဒီ sample ဘက်မှာခေါ်သွားသုံးပြန်ခေါ်သွားသုံးမယ် okay အဲ့တော့ဒီထိကဒါဒီတစ်ပိုင်းတော့ဒါပဲ okay